ဟယ်လိုအားလုံးပဲမင်္ဂလာပါ MS ကနေမှပြန်လဲကြိုဆိုပါရစေဒီနေ့ပြပြပါမယ်အကြောင်းအရာလေးကတော့ Macbook ရဲ့ Desktop Wallpaper ပြောင်းလဲပဲဖြစ်ပါတယ် and Desktop Wallpaper ကိုပြောင်းဖို့အတွက်ဒီအောက်က System Preference တွေကိုသွားလိုက်ပါအထက်ရမှာ Desktop and Screen Saver ဆိုတဲ့အထည်ဝင်ပေးပါဒီမှာဆိုရင်ဟာ MacBook ကနေမှာ Auto ပါတဲ့ Screen Wallpaper လေးရှိပါတယ်ဒီထက်ကမှကိုကြိုက်တဲ့ Wallpaper ကိုယူပြီးမှပြောင်းလို့ရပါတယ်ဒီဟာကိုကြိုက်တဲ့ပုံလေးရှိရဆိုလဲဒီမျိုး download လုပ်လို့ရပါတယ်ခုက download လုပ်နေပါပြီဒီကပြချားထဲမှာသွားရင်မှလည်းကိုကြိုက်တဲ့ပုံကိုယူမှဒီမျိုးပြောင်းလို့ရပါတယ်နောက်ထပ်တနည်းကကြတော့ဖိုင်နာလေးကိုသွားလိုက်ပါဖိုင်နာရဲမှာပုံရှိရဲ့ထဲကိုသွားပါမယ်။ပုံရှိထဲမှာကိုပြောင်းခြင်းနဲ့ပုံကိုဆလမတ်ပါပြီးရဆိုရင် right click ကိုနှိပ်ပေးပါ။ပြီးရဆိုရင်ဒီအောက်က start desktop ပြီးချောင်းနှိပ်ပေးလိုက်ပါ။ဒါကြတော့ဒီမျိုးနဲ့လည်းပြောင်းလို့ရပါတယ်။နောက်ထပ် MacBook တင်တဲ့ပတ်သက်တာလည်းမျှဝေပေးပါမှာမို့လို့ YouTube channel လေးကို like and subscribe လုပ်ထားပေးဖို့တောင်းဆိုပါရစေ။